ဒီအနီကောင်းလုံးကတော့ဘူရော့စားတာဘူရော့တာဖြစ်ပါတယ်ပြောကြတာခင်ဗျာကျောင်းကူပြာဘူးဖွဲ့ရတော့ဟုတ်ပါတယ်ပြာဘူးဖွဲ့ရတော့ကျောင်းကရွာကြီးရွာကြီးအုတ်အုတ်ဆူလိုက်တက်ပြီးပြာဘူးတော့မှဖြစ်ပါတယ်ဟုတ်ပါတယ်ခင်ဗျာကောင်းပေါ်မတက်ရင်တော့ဒီကောင်ထားခဲ့မှဖြစ်ပါတယ်လူပါတာပေါ့ပေါ့ရဲကန်ရှားခဲ့ပါဘောရှိနေတယ်လားဒါ driver လေးဖြစ်ပါတယ်လုံးမလေးဘုဒ္ဓမလေးဘုဒ္ဓဟယ်လိုဟယ်လိုဟောင်းလေးတက်လာလို့ဟုတ်ကဲ့ပါ